င်းပေါင်း40ကျော်တည်တန်းရှိနေတဲ့တွန်တေးမျိုးကဝါစုဘူးလုပ်ငန်းဆိုတဲ့သတင်းကြောင်းရတစ်ခုပါခင်ဗျရန်ကုန်တိုင်းဒေသကြီးတွန်တေးမျိုးနယ်မှာဝါစုဘူးလုပ်ငန်းလုပ်ကင်လာတာဟာဆိုရင်တော့နှစ်ပေါင်း40ကျော်ရှိနေပြီဖြစ်ပြီးတော့လက်ရှိမှာဆိုရင်တော့ရန်ကုန်မှာသာမကမန္တလေးမျိုးတွေထိကိုပါတိုးချဲ့ရောင်းချလာနိုင်တယ်လို့လည်းသိရပါတယ်အဲဒေါ်ဆန်းဝင်းတို့မိသားစုဟာဆိုရင်တော့တွန်တေးမျိုးနယ်မှာနေထိုင်နေသူတွေတူဦးဖြစ်ပြီးတော့ဝါနဲ့ပတ်သက်တဲ့လုပ်ငန်းတွေဖြစ်တဲ့ကျွန်တော်တို့ဒီဝါရည်စင်အောက်ကျွန်တော်တို့လုပ်ငန်းတွေနောက်ပြီးတော့ဝါစုဘူးတွေကိုရောင်းချလာတာဆိုရင်တော့ဒီနှစ်ပေါင်း40ကျော်ရှိနေပြီဖြစ်တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ပါဒါဝါစုဘူးဆိုရင်တော့ပုံမှန်တိုင်းလူတွေသတိမထားမိမယ်အခုခေတ်က social network ခေတ်လို့ပြောအောင်ပါเนาะဟုတ်ကဲ့ဒါ social network ပေါ်မှာလူတွေစိတ်ဝင်စားအောင်ဓာတ်ပုံလေးရိုက်ပြီးတော့တင်ကြတယ်ကောင်းလေးပုံကောင်းမလေးပုံပတ်စံစုမယ်အစားရှိသဖြင့်ပေါ့เนาะစားသားရည်နဲ့ထွင်းထားတဲ့ဒါဝါစုဘူးတွေတင်လာရင်းနဲ့မှအခုခါမှာပြန်လဲပြီးဝါစုဘူးတွေကပြန်လဲခေတ်စားလာလို့ပြောအောင်ပါเนาะဒီမှာဆိုရင်လည်းစတင်လုံဆောင်ခဲ့စဉ်ကပေါ့เนาะဒါဒေါ်ဆန်းဝင်းတို့မိသားစုအနေနဲ့ဒီဝါစုဘူးစတင်လုံဆောင်ခဲ့စဉ်ကတော့အကွက်ဖော်တဲ့ပုံတွေကိုပဲရောင်းချခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာတော့ဝါစုဘူးပေါ်မှာရုပ်ပုံတွေဆွဲတော့ကိုပါလုတ်ကင်လာခဲ့တယ်ဆိုပြီးသိရပါတယ်လက်ရှိအချိန်ထိကိုပဲဝါစုဘူးရောင်းချတဲ့လုပ်ငန်းတွေပဲတမိတောက်စုလုံးကတော့ဒါလုတ်ကင်စားတော့နေကြပါတယ်လို့လည်းပြောကြားထားပါတယ်ရှင်ဒါရင်းနဲ့ပတ်သက်ပြီးတော့လည်းဝါစုဘူးလုပ်ငန်းလုတ်ကင်နဲ့ဒေါ်ဆန်းဝင်းရဲ့ပြောကြားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်မိသားစုတွေကလှုပ်ရှားတာတော့အဲ့လိုပေါ့နော်အယောင်ဝယ်ကမိုးရင်းပဲကြရင်မကောင်းဘူးအဲ့ຫນွေဘက်ကလေးရောင်းလာလေးစူဆောင်းနေမိုးရွံ့ပဲအယောင်ပါတော့အဲ့လိုပဲစားရဲနေပဲပေါ့နော်ဒီလိုပဲနေသွားရတာပဲမန္တလေးဆိုလို့ရှိရင်အခုရမ်းဝယ်တယ်ရန်ကုန်ကမှတော့နည်းနည်းအယောင်ပါသွားတာပေါ့နော်ရန်ကုန်ကတော့အယောင်ပါသွားတဲ့ဒီဇက်တိုက်ဖြစ်နေတော့လေမန္တလေးကတော့15ရက်နေတစ်ခေါက်အဲ့လိုသွားတယ်15ရက်နေတစ်ခေါက်သွားရင်ဘူး4 500ပါသွားလဲကုန်တယ်အဲ့လိုပုံလေးတွေကတော့သူတို့ဘက်ကအယံကြိုက်တယ်လေအဲ့ဒီလူလက်ရလေးတွေသူတို့ဘက်မှလည်းမရှိဘူးအဲ့ဒါကြောင့်မလို့ရောင်းရပါတယ်ဟုတ်ကဲ့ပါဒီလိုမျိုးကျွန်တော်ဝါစုဘူးကျွန်တော်လှုပ်ဖို့အတွက်ဆိုရင်တော့ကုန်ချမ်းတွေကိုတော့တွန်တင်းမျိုးနယ်တဲကကြေးရွာတွေထဲမှာဆိုရင်လိုက်လံဝယ်ယူရတာဖြစ်ပြီးတော့ကျွန်တော်ဒီလိုအပ်တဲ့ကုန်ချမ်းတွေကိုတူထောင်ရတယ်လို့လည်းသိရပါတယ်ခင်ဗျဝါစုဘူးရရှိဖို့အတွက်ဆိုရင်တော့အချိန်ကအနည်းငယ်ပေးရပြီးတော့ဒီလိုမျိုးဝါတွေကိုကျွန်တော်ဒီပိုးမစားစေဖို့အတွက်လည်းအဓိကကျွန်တော်တို့ဒီထိမ့်သိမ်းရတဲ့အချက်တွေကလည်းတစ်ချက်ဖြစ်တယ်လို့လည်းသိရပါတယ်ဝါစုဘူးကိုတော့ကျွန်တော်ပြုလုပ်တော့မယ်ဆိုရင်ဝါရဲ့အစစ်ပိုင်းတွေကိုကျွန်တော်ညီအောင်ခုံမယ်ပြီးရင်ကျွန်တော်နေလန်ဆေးတုပ်ပြီးတော့ခြောက်သွားတဲ့အခါမှာဆိုရင်ဝါစုဘူးပေါ်တွေမှာကျွန်တော်တို့ဒီရုပ်ပုံတွေရေးဆွဲခြင်းလုပ်ငန်းကိုစတင်ပြီးတော့အကောင့်တွေပေါ်လှုပ်ဆောင်ရတယ်ဖြစ်ပါတယ်ခင်ဗျအဲဒီလိုမျိုးဝါစုဘူးပေါ်မှာရုပ်ပုံရေးဆွဲတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီရုပ်ပုံရေးဆွဲတဲ့ကိုတန်းနိုင်လင်းကနေပြီးတော့ပြောကြားထပ်ရှိပါတယ်ပရိသတ်များအလုံးတက်ဖွင့်ပြပေးလိုက်ပါတယ်ခင်ဗျအဲဒီဝါစုဘူးကတော့တပတ်လောက်တော့အလုပ်ပြစ်တယ်သူကဝါချန်နဲ့မှဝယ်ခုတ်ဖြတ်တော့စေလန်းဆွဲတဲ့ခါက3-4ရက်လောက်ပြစ်လေးတယ်ပြစ်ပြီးခံရမှအဲ့လို10ရက်စာလောက်ကို5ရက်လောက်ဒုက္ခခံပြီးမှ10ရက်စာတခါပြည့်သွားရင်နောက်ထပ်3-4ရက်တပတ်ပေါ့နော်အဲ့လိုပြန်လောက်ရတယ်အခုခါမှာတော့ဝါစုဘူးလောက်ကင်သူတွေက10ဦးထပ်မနေရှိလာပြီးတော့ဝါစုဘူးတွေကိုရန်ကုန်မြို့ကလူစီကားတဲ့နေရာတွေမှာကိုယ်တိုင်ပြီးရောင်းချပေးနေကြတယ်လို့လည်းသိရပါတယ်ဝါစုဘူးပေါ်မှာအယုတ်ရေးဆွဲတာကိုဝါစုဘူးရောင်းချသူတွေတိုင်းကမဆွဲတတ်တာကြောင့်ပဲအယုတ်ရေးဆွဲတဲ့လူစီကိုတသက်အပ်ရတယ်လို့လည်းသိရပါတယ်လက်ရှိမှာတော့အယုတ်ရေးဆွဲတဲ့သူတွေများပြားလာအောင်ဝါစုဘူးပေါ်မှာအယုတ်ရေးဆွဲနည်းကိုလည်းပြန်လည်ဝင်မြပြီးတင်စားပေးနေတာတွေရှိပါတယ်လို့အယုတ်ရေးဆွဲသူတဦးကနေလည်းပြောကြားထားတာပါဒါတွေနဲ့ပတ်သက်ပြီးတော့လည်းဝါစုဘူးပေါ်မှာအယုတ်ရေးဆွဲသူတဦးဖြစ်တဲ့ဦးအောင်ကြည်ရဲ့ပြောကြားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်ရှင်ဒါမျိုးလည်းတင်ယူနေဆိုတာသူတို့စိတ်ပါမှုရှိမှတင်လို့ရတာဒီဝါပေါ်ချစ်ဖို့ကမလွယ်ဘူးလေဝါကျော်ကထစ်ထားတယ်ပါနဲ့ဆိုဒီလိုပုံတစ်ခုဖြစ်ဖို့မလွယ်ဘူးတင်ကြရင်တော့လာတင်မှရတယ်ဝါစုဘူးတွေကိုကျွန်တော်အလှထားဖို့အတွက်ဝယ်ယူထားတဲ့ပုံစံတွေလည်းရှိသလိုကိုကြီးပေါင်းတက်တဲ့ဝေဒနာရှင်တွေကလည်းလာရောက်ဝယ်ယူတာတွေရှိတယ်လို့သိရပါတယ်။လက်ရှိမှာဆိုရင်တော့ဝါစုဘူးကိုရန်ကုန်မြို့မှာသာမကပဲနဲ့မန္တလေးမြို့နဲ့ပုဂံတို့ကိုဈေးကွက်ချက်ဖို့အတွက်လည်းရှိတယ်လို့သိရပါတယ်။ဝါစုဘူးတွေရဲ့တန်ဖိုးဟာဆိုရင်အရွယ်အစားပုံမူတည်ပြီးတော့ငွေကျပ်3000ကနေပြီးတော့ငွေကျပ်1000ကျော်ထိရှိတယ်လို့သိရပါတယ်ခင်ဗျ။